လာရှိမြို့ခြေဆိုင်ဝန်တင်တရင်ကိုတိမ့်ပိုက်ထားပြီးအရှိမြောက်တိုင်းစစ်ဌာနချုပ်ရမခကိုဆက်လက်ထိုးစစ်ဆင်ကတိုက်ပွဲတွေပြင်းထန်နေတယ်လို့စစ်ရေးသတင်းရင်းမြစ်တွေကပြောပါတယ်။စိုးသူအောင်သတင်းပေးပို့ထားပါတယ်ရှင်။ရှမ်းမြောက်ရဲ့မြို့တော်လာရှုကိုကိုကွန်တက် MND ဥဆောင်နေတက်တွေကဇူလိုင်3ရက်နေ့မှာစတင်တက်ခတ်ခဲ့ပြီးဇူလိုင်29ရက်အထိဆိုရင်28ရက်ကြာမြင့်လာပါပြီ။ဥပောင်တက်တွေကခလာရ68တက်ကိုရှင်းလင်းပြီးဝင်းတင်တက်ရင်ဝါဒရတက်ကိုထပ်မံသိမ်းမှတ်ခဲ့ကဇူလိုင်29ရက်မှာတော့ရမခကိုဆက်လက်ထိုးစစ်ဆင်နေတာကြောင့်တိုက်ပွဲပြင်းထန်နေတယ်လို့သိရပါတယ်။တိုက်ပွဲကတော့အိမ်မှာရမခကတဝိုင်းမှာတော့တိုက်ပွဲပြင်းထန်နေတယ်လို့သိရပါတယ်။ဟုတ်ကဲ့။နေရဘောနောနေရဒီ68ကိုတက်ပြီးတဲ့အချိန်မှာအေဒီဝင်းတင်စခန်းဘောနောတက်ပေါ့နော်။အဲအဲ့ဒါကိုလည်းတိတ်မိထားတာတော့ရှိပါတယ်ဟုတ်ကဲ့တင်းနေတယ်မှာတော့မတွေ့ရသေးဘူးဟုတ်ကဲ့အဲ့ဒါတကြောတော့တိတ်ထားတာရှိတယ်နာမည်ကဟိုလွဲမှဆိုလို့ကျွန်မမပြောတော့ဟုတ်ကဲ့စီရီလီလာ32စီရီယန်ဘိုကြီးဇင်ယောကလည်းထောက်ဖို့တက်616စာနာခ242အပြင်ဝင်းတင်တက်ရင်နေတယ်ကတချို့တက်ကိုရရှိထားပြီးတင်ကားတက်ခိုက်ရေးတက်ရင်6000ခွန်အပါအဝင်တချို့တက်တွေကိုတော့ကြံနေအောင်မယ်လို့သုံးသပ်ပါတယ်ဒါအပြင် MNDA ဥဆောင်တဲ့ပူပေါင်းတက်တွေအနေနဲ့ရမခကိုစစ်ကြောင်း2ကြောင်းခွဲပြီးတိုက်ခိုက်မဲ့အနေထားလို့လည်းသူကပြောပါဗျ။နေပေါ့နော်ခလာ68တိန်ဒီဘက်ကအဝင်ထောင်ဘက်ကနေတယ်ကျွန်တော်တို့စားခ14ရဆုတ်သွားတယ်။အဲဆုတ်သွားတဲ့နောက်ကိုလည်းကျွန်တော်တို့ MNDA နဲ့ပူပေါင်းတပ်တွေကလိုက်စစ်ပေါ့နော်လိုက်စစ်နဲ့ထတ်ချက်လိုက်တယ်။တောင်ဘက်ကြတော့လည်းဒီကျွန်တော်တို့ခောက်ကွင်းပေါ့နော်ဒီလာရှုခောက်ကွင်းဘက်ကို MNDA တို့ခြေကုပ်ယူထားပြီလို့ဒါသိရတယ်။အဲ့တော့တောင်ရောမြောက်ကောနှစ်ဖက်ညှက်တိုက်မဲ့အနေထားမျိုးလို့ဒါကျွန်တော်တို့ပြောရပါမယ်ခင်ဗျ။ဟုတ်ကဲ့။ဒါရှို့ရမခကို PLA, BBLA, MNDA နဲ့ပူပေါင်းတက်တွေကထိုးစစ်ဆင်နေတာဖြစ်ပြီးဇူလိုင်29ရက်မှာစစ်ကောင်စီရဲ့အမှတ်346အမြောက်တက်ကိုလည်းဆက်လက်တိုက်ခိုက်နေကြောင်းမြေပြင်နဲ့အဆက်အသွယ်ရှိတဲ့တခြားစစ်ရေးသတင်းရင်းမြစ်ကလည်း DVB ကိုပြောပါရယ်။ရှေတန်းစစ်မျက်နှာပြင်ကြားရတော့တော့လာရှို့စင်တောင်မှာသူတို့တိမ့်ပြီးပြီ။ပြီးတော့ဒီအမြောက်တပ်ပေါ့အမတ346ကိုသူတို့ထိုးစစ်ဆင်နေတဲ့ကိစ္စတော့ကြားတယ်အဲထောင်ကတော့သူတို့တိမ့်ပြီလို့တော့ကြားတယ်အဲနောက်ထပ်တစ်ခုကလီယင်ကွင်းသူတို့တိမ့်လိုက်ပြီမနေ့တော့လီယင်ကွင်းတိမ့်လိုက်ပြီအခုတိုင်းအောင်ကိုထိုးနေတယ်လို့တော့ကြားတယ်ခင်လာရှိုးထောင်ကိုတော့လာရှိုး PDF တွေနဲ့ MNDA တို့ရဲ့စီစဉ်မှုနဲ့နိုင်ငံရေးအကျဉ်းသားတွေကိုလွှတ်ပေးခဲ့တာလို့ဆိုကြပါတယ်ဒါအပြင်လာရှိုးမြို့ထဲမှာဒေသခံတွေကိုကူညီပေးနေသူတချို့ကတော့အနည်းဆုံးပြည်သူ300ကျော်လောက်တိုက်ပွဲတွေအကြာပိတ်မိနေလို့ဆက်သွယ်အကူအညီတောင်းခဲ့တယ်လို့ပြောပါရယ်ဇူလိုင်28ရက်မှာမြို့ရဲကနေထွက်လာသူတယောက်ကတော့မြို့ရဲကနေထွက်လို့ရပြီမဲ့ရက်ကွက်တစ်ခုနဲ့တစ်ခုအကြာသွာလာခွင့်ကိုတင်းကျပ်ထားကြောင်းပြောပါရယ်မြို့ထဲမှာမတွေ့တော့ဘူးကျွန်တော်ထွက်လာတဲ့အချိန်မှာဆိုအဲ့လိုစင်ကီမီတာစုတချို့ကျတော့ရှိတယ်လမ်းလျှောက်ထွက်တော့အထုပ်လေးဟိုကောင်းပေါ်တင်ပြီးအဲ့လိုထွက်လာတော့ပြည်တယ်။ဒီကဆုနဆုတုံးဆုအဲ့လိုပဲတွေ့တော့တယ်။ဒီကောတဲမှာကျွန်တော်အိမ်နားပတ်လဲဆိုဘယ်သူမှမနေတော့အဲ့လိုအခုကြာရတော့သူတို့ထိန်းထားတာတော်တော်များပြီရောအဲ့ဟိုရမခပဲကြာတော့တာကျန်တဲ့နေရာအကုန်သူတို့ဟိုကဖြစ်သွားရယ်ပဲ။ကျွန်တော်လမ်းတစ်လျှောက်မှာလဲသူတို့အလာနေခွင့်လေ။ပြုတ်ခဲတော့အဲ့တက္ကတူထိပေါ့။ဟိုဘက်ထောင်ကြီးပိုင်းကတော့ကျွန်တော်မသိဘူးအဲ့ဟာတော့နည်းနည်းဝေးတော့လေ။တခြားမျိုးကန်တယောက်ကတော့ရက်ကွက်ကြီးခွန်နဲ့တချို့နေရာတွေကလူမရှိတဲ့နေအိမ်တွေမှာဖောက်ထွင်းမှုတွေဖြစ်နေတာကိုကြားသိရကြောင်းပြောပါရယ်။လာရှိုးမြို့ရဲ့နေရာအများစုကိုသိမ်းပိုက်ထားတဲ့ MNDA ကတော့လာရှိုးဘူတာကိုလည်းထပ်မံသိမ်းပိုက်လိုက်ပြီးအုတ်ချုပ်ရေးကိုတာဝန်ယူသွားမှာဖြစ်ကြောင်းနဲ့မြို့ပေါ်မှာကင်းလက်နေတဲ့ပုံတွေကိုလည်းထုတ်ပြန်ခဲ့ပါရယ်။တိုက်ပွဲတွေကြောင်းအရသာထိခိုက်မှုတွေလည်းများပြားနေပြီးလာရှိုးမြို့အပါအဝင်မိုးကုတ်နဲ့ရှမ်းမြောက်မှာဇူလိုင်25ရက်အထိဆိုရင်အရသာ125ယောက်သေဆုံးခဲ့ရပြီး168ယောက်ထိခိုက်ခဲ့ရကြောင်းTNL ကထုတ်ပြန်ထားပါတယ်ကျွန်တော်စိုးသူအောင်ပါ